我那个阿比嘞出来哈，阿哥嘞多嘞巴嘞，就叫你买。哟，今晚了哈，比如耶苗林姐的，阿哥姐的我表表多啊，没弄破事啊，这个加班。苗那的莫给钱，快就快回你哈。现在你人，现在你表，比如我上不要没，干不不要没，俺老干的来表，老干干别的嘞，俺老干的干不要没。哎，他说快就回你，到我们算哪里去今晚？ 比如啊，今晚了耶，苗大的莫给钱，快就过，有几路阿哥路，超看户别拉过，谁能查着？几路超看户的账，几块就干的六万没，几块就为你啊没，你那样没事了咯。哎啦咯，你那边那路跟他对着办。今晚了，比如呢，你你啥啥，你那一嘛，人家也把地的苦也以前的别做成嘛嘛。 အခုခေတ်မှာဆိုလို့ရှိရင်တကယ်ဒီမိုကရေစီထွန်းကားဖို့ဆိုတာဟာကောင်းမွန်တဲ့ဖြောင့်မတ်တဲ့နိုင်ငံရေးပါတီတွေလိုပါတယ်အခုခေတ်အခါမှာဒီမိုကရေစီဆိုတာတဆင့်ကပေါ့နော်ကိုစားပြုဒီမိုကရေစီဆိုတာတဆင့်ကပေါ့ပြည်သူလူထုကကိုယ်တိုင်တိုင်းရိုက်ဒီနိုင်ငံကိုအုပ်စိုးလို့မရပါဘူးကျွန်တော်တန်း60ကျော်ကဘယ်လိုလုပ်နိုင်ငံအစိုးရတက်ပြီးတော့လုပ်မလဲအဲ့တော့ကျွန်တော်တို့ဦးတည်တာဘာလဲဆိုတော့ ဒီနိုင်ငံမှာတက်လာတဲ့အစိုးရဆိုတာဟာပြည်သူရကိုကူစားပြုတဲ့အစိုးရဖြစ်ရမယ်ပြည်သူအတန်ကိုနားထောင်တဲ့အစိုးရဖြစ်ရမယ်ဒါပေမဲ့နားထောင်ရုံနဲ့လည်းမကသေးဘူးဒီနားထောင်ပြီးတော့ကြားတဲ့ပြည်သူတွေရဲ့အတန်နဲ့အရာလွတ်တဲ့လွတ်ထိုက်တာကိုလွတ်ချင်တဲ့ဆန္ဒရှိရမယ်ဒါနဲ့ပဲပြီးသေးလားဆိုတော့မပြီးသေးဘူးဆန္ဒနဲ့ပဲမပြီးသေးဘူးလွတ်နိုင်တဲ့အရေးချင်းတွေရှိရပါလိမ့်မယ်ဒါကြောင့်ကျမတို့ကအခု 家里有搞过的，对，过去来的就来看嘛。比如的，对，本来六千的三大系列，本来六万的一千系列是，那可是我就把有几笔嘛追了吧。六百件的，谁拿起用的嘛比吧。六大干干嘛，你谁拿过？刚才跑那个吧。然后就把我股，等你大有谁拿的，张爷了，比如那边比了，你啥货来吃的？ ကျမတို့ရဲ့ဒီမှာရှိနေတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုတာဝန်သိသိနဲ့ဒီမိုကရေစီတာဝန်တွေနိုင်ငံတာဝန်တွေကိုထမ်းဆောင်နိုင်ဖို့ကျမတို့ဆော်ဩဖို့လည်းဖြစ်ပါတယ်။အဖွဲ့ချုပ်ကနေပြီးတော့အခုဆိုလို့ရှိရင်ကျမတို့ရဲ့အခြေခံစည်းမျဉ်းဥပဒေစာအတိုင်းလေးလည်းထုတ်ပါတော့မယ်။နောက်ပြီးတော့အဖွဲ့ချုပ်ရဲ့စာကံကိုမှန်ဖတ်သိကြပါလေ။ ပြည်သူကြားမှာလည်းပြတ်သွားအောင်ဝေးစေချင်ပါလေအဲ့ဒီထဲမှာဆိုလို့ရှိရင်အမအဖွဲ့ချုပ်ကမူဝါဒသဘောထားတွေပါပါတယ်ဒီရွေးကောက်ပွဲကိုဘာဖြစ်လို့ဝင်ရတယ်ဒီကြားပြရွေးကောက်ပွဲတွေဝင်ပြီးတဲ့အခါမှာကျမတို့အခုလစ်လပ်နေတာ48နေရာပဲရှိပါတယ်48နေရာဆိုတာဟာ600ကျော်သောဒီလွတ်တော်ကိုယ်စားလှယ်ကြားမှာဆိုရင်အနည်းစုလေးပါဒါပေမဲ့ကျမအမြဲပဲပြောပါတယ်စိတ်ဓာတ်ရှိလို့ရှင်48ရောက်မပြောနဲ့တယောက်ကတောင်မှအင်မတန်မှထိရအောင်လုပ်နိုင်ပါတယ်ဒီတော့ကျမတို့ဟာအပြည်သူရဲ့တာဝန်ကိုထမ်းဆောင်နိုင်ဖို့လွတ်တော်အတွင်းကထမ်းဆောင်နိုင်ဖို့ဒီရေးကြားပြရေးကောက်ပွဲတွေကိုရှင်းပြဖို့ဆုံးဖြတ်တယ်ဆိုတော့ကျမတို့အဖွဲ့ချုပ်ဝင်အားလုံးလည်းနားလေသိခြင်းနဲ့ပြည်သူကိုလည်းနားလေသိကြပါတယ် ဆိုတော့ကျမပြောသလိုပဲကျမတို့ဟာပြည်သူရဲ့တာဝန်တွေပြည်သူရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်မဲ့ကိုယ်စားလှယ်လောင်းတွေကိုကျမတို့ရွေးပါတယ်။ဒါပေမဲ့လည်းတကယ်မဲပေးတာဟာပုဂ္ဂိုလ်တဦးတယောက်အရာမဲပေးတာမဟုတ်ပါဘူး။ဒီမိုကရေစီစနစ်မှာဆိုတာမဲပေးလိုက်တာဟာပါတီကိုလည်းမဲပေးရရောက်ပါတယ်။ပါတီအဖွဲ့အစည်းဟာအဓိကပါပဲ။ဘာဖြစ်လို့လဲဆိုတော့ ခိုင်မာမာတိဆောက်ထားတဲ့ပါတီဆိုလို့ရှိရင်ကိုယ့်ရဲ့ကိုယ်စားလှယ်တွေကိုထိန်းကွက်သွားတယ်ကိုယ့်ရဲ့ကိုယ်စားလှယ်တွေဟာဒီပါတီရဲ့ကိုယ်စားလှယ်တွေဟာဒီပါတီရဲ့လမ်းစဉ်အရလုပ်ရပါတယ်မလုပ်ဘူးဆိုလို့ရှိရင်ကျမတို့ကနေပြီးတော့ပါတီစည်းမျဉ်းစည်းကမ်းအရအရေးယူမှာဖြစ်ပါတယ်အဲ့တော့ပြည်သူတွေကိုကျမတို့ပြောချင်တာအခုဒီကြားပြရွေးကောက်ပွဲမှာကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုထောက်ခံဖို့တောင်းဆိုတယ်ဆိုတာ ဒီကိုယ်စားလှယ်တယောက်ချင်းကိုထောက်ခံမှုတောင်းဆိုတော့မဟုတ်ပါဘူးအဖွဲ့ချုပ်ကိုတောင်းမှထောက်ခံမှုတောင်းဆိုတော့မဟုတ်ပါဘူးအဖွဲ့ချုပ်ကမူဝါဒသဘောထားတွေကိုထောက်ခံမှုတောင်းဆိုတာဖြစ်ပါတယ်ဒီတော့တချို့ကပြောပါလိမ့်မယ်အဖွဲ့ချုပ်ကမူဝါဒသဘောထားတွေကဘာလဲဆိုတော့ကျမတို့အခုကြားပြရွေးကောက်ပွဲဝင်တဲ့နေရာမှာအခြေခံအားဖြင့်လိုအပ်ချက်၃ခုကိုရှေ့ထားမှာတင်ပါတယ်ပထမဦးဆုံးလိုအပ်ချက်ကတော့ဥပဒေစိုးမိုးရေးပါပဲ ဥပဒေစိုးမိုးရေးဘာဖြစ်လို့အရေးကြီးလဲဆိုတော့ပြည်သူလူထုတွေရဲ့လုံခြုံမှုအတွက်ပါ အိမ်တို့ချမ်းသာပါနော်အိမ်တဲ့ခါကြလို့ရှိရင်လုံလုံချုံချုံနဲ့အိမ်အောင်ဝင်နိုင်ရမယ်ငါတို့ရဲ့ရရွာဟာအေးချမ်းပဲသာယာမယ်ဓမြလည်းလာမတိုက်ဘူးဘယ်အာဏာပိုင်ဖွဲ့ရမှာလဲလာပြီးတော့တကားမှလာပြီးတော့မခောက်ဘူးဘယ်သူကမှလည်းဘယ်သူကိုတရားဥပဒေနဲ့မကိုက်ညီပဲနဲ့ဒီလိုအနိုင်ကျင့်လို့မရဘူးဒီလိုစိတ်ချမ်းသာမှုတွေနဲ့အိမ်အောင်ဝင်နိုင်ရမယ်လို့လာတဲ့အခါမှာလဲငါတို့ဘဝဟာလွတ်လပ်တယ်လုံခြုံတယ်ငါတို့ဟာဥပဒေကိုမဖောက်သိ၍ဘယ်သူမှငါတို့ကိုမထိနိုင်ဘူးဆိုတဲ့ယုံကြည်စိတ်နဲ့အေးအေးချမ်းချမ်းနဲ့ကိုယ့်ရဲ့လုံဆရာရှိတာကိုတနေ့တာလုံဆရာရှိတာတွေကိုလုံနိုင်တဲ့အခြေအနေမှာဖြစ်ရမယ်။ကျမတို့ပြည်သူတွေကတချို့ကပြောမယ်ဥပဒေစိုးမိုးရေးအကြောင်းပြောနေတာကျမတို့ရဲ့နေ့သတ္တဝါဝေးစာအတွက်ကောဝေးရေးအတွက်ကောပေါ့နော်မြန်မာပြည်သူတွေဟာရှင်းရပါတယ်ဆိုတော့ကျမခဏကြားရပါတယ်အလုံးကိုင်းတွေလုံလောက်မရှိပါဘူးဆိုတာလည်းကျမတို့ကြားရပါတယ်အဲ့တော့ဒီလိုပြည်သူတွေအလုံးကိုင်းမဲ့မဖြစ်ရအောင်ရှင်းရတွင်းကနေပြီးတော့တက်ပြီးတော့ထွက်နိုင်အောင်လို့ဆိုတာဟာအဲ့ဒီမှာလဲဥပဒေစိုးမိုးရေးဟာအရေးကြီးပါတယ်ဘာဖြစ်လို့ဆိုတော့ကျမတို့နိုင်ငံမှာတချို့ရှိနေတဲ့ဥပဒေတွေဟာပြည်သူတွေလွတ်လပ်လုပ်ကိုင်စားနိုင်ဖို့အခြေအနေကိုဟန့်တားထားတဲ့ဥပဒေတွေလည်းရှိပါတယ်ဒါတွေကိုကျမတို့ကနေပြီးတော့လွတ်တော်အတွင်းကနေပြီးတော့ဖယ်ရှားခြင်းနဲ့ဆန္ဒတွေရှိပါတယ်နောက်တချို့အနေချင်းသောဥပဒေတွေကတော့အသက်ပြန်ပြီးတော့ပြတ်ထားတဲ့ဥပဒေလည်းရှိပါတယ်။ဒါပေမဲ့ကျမတို့ရဲ့ဥပဒေရှင်တွေနဲ့သေသေးချာချာစဉ်းစားကြည့်လိုက်တဲ့အခါကျတော့ကျမတို့နိုင်ငံမှာဆိုလို့ရှိရင်မလိုလားအပ်တဲ့ဥပဒေပြည်သူတွေရဲ့ဘဝတွေကိုမလိုလားအပ်ဖက်နဲ့ချုပ်ချယ်ထားတာပြည်သူတွေလုံတိုင်းကိုင်းနိုင်မဲ့အခြေအနေတွေကိုကန့်သတ်ထားတာအဲ့လိုဥပဒေတွေကနေစပြီးတော့ကျမတို့ကဖယ်ရှားရမှာဖြစ်ပါတယ်။နောက်ကျမတို့အနေနဲ့ဥပဒေစိုးမိုးရေးနဲ့ဓာတ်လူဝိနည်းအရေးကြီးတဲ့ကိစ္စတစ်ခုကတော့ပြည်တွင်းငြိမ်းချမ်းရေးပါပဲအခုနိုင်ငံထဲမှာဆိုလို့ပြောရတဲ့နိုင်ငံမှာလွတ်လပ်ရေးရပြီးကာလကအခုအထိလွတ်လပ်ရေးရပြီးတာလည်း260ကျော်သွားပါပြီအခုအထိလုံးဝပြည်တွင်းစစ်ငြိမ်းချမ်းရေးလို့မရှိခဲ့သေးပါဘူးဒီဟာကိုကျမတို့ဥတီရကျမတို့ကပြည်ထောင်စုပါပြည်ထောင်စုဆိုတာတိုင်းသားမျိုးစုံနဲ့ဖွဲ့စည်းထားတဲ့နိုင်ငံကြီးတစ်ခုဖြစ်ပါတယ်ကျမတို့ဗမာတွေဆိုတာလေဒီတိုင်းသားတွေကတစုပဲဒါပေမဲ့လူများစုပေါ့အခုတနင်္သာရီကကျမတို့တနင်္သာရီသားတွေကဒီဟာကိုအများကြီးပို့ပြီးတော့ကျမတို့လည်းနားလည်ပါလိမ့်မယ်ဘာဖြစ်လဲဆိုတနင်္သာရီကဟိုဘက်ကောဒီဘက်ကောဆက်ဆက်နေတယ်လို့ကျမကထင်တယ်တနင်္သာရီသားတွေကဆိုလို့ရှိရင်တိုင်းတိုင်းဖြစ်တယ်ဒီမနဲ့ဆက်ဆက်နေတယ်ဒီမျိုးရိုးအရဗမာတွေနဲ့နေဆက်နေတယ်သို့တော်ညာလဲတနင်္သာရီသားတွေကဟုတ်ပြီမှာဗမာလေးနဲ့လုံးဝထပ်တူတာတော့မဟုတ်ဘူးခြားတဲ့ကလေးတွေရှိတယ်ဒါကြောင့်မလို့တိုင်းရင်းသားတွေရဲ့လိုအပ်ချက်တွေမျှော်လင့်ချက်တွေကိုပို့ပြီးတော့စာနာနိုင်မယ်လို့ကျွန်တော်ထင်ပါတယ်